ဒီမှာပါသမီးပင်ကတပင်နဲ့ကိုအမနှစ်ချမ်းဖြစ်နေတစ်ချမ်းကဒီမှာခြောက်ပြီးတော့တည်နေပါပြီဒီဘက်တစ်ချမ်းလေးကတော့ကောင်းနေပါသေးတယ်ဒီမှာအသီးလေးတွေလည်းအများကြီးတည်နေပါတယ်ဒီတပင်နဲ့ကိုအသီးတွေတည်နေဒီမှာပါတပင်လေးကိုအဲ့လိုဖြစ်နေတာပါအသီးတွေကတော့အများကြီးတည်ဒီမှာကိုအများကြီးသမီးဒီတွေတည်နေပါတယ်ဟောဒီမှာအောက်ခြေလေးမှာကိုအများကြီးဒီမှာပါဒီမှာလည်းတည်နေတယ်ဒီမှာပါကြည့်လိုက်တနခါပန်းလေးတွေလည်းပွင့်နေပါတယ်ခါပန်းပင်ရအကြီးပဲเนาะ